သွေးကြိုကျတယ်ဆိုပြီးစားလို့ရှိတဲ့ကြဟင်းကားသေးကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဆီကြိုယောဂအတွက်အသုံးပြုခဲ့ကြတာပါ။ကြော်ပဲဆာဆာအသားနဲ့ပဲနှက်ဆာဆာအရသာရှိတဲ့ကြဟင်းကားသေးအစီအနစ်ကကင်ဆာယောဂကိုကာကွယ်ပေးနိုင်တယ်လို့လေ့လာမှုတွေအရသိခဲ့ရပါတယ်။အခုနောက်ဆုံးလောက်ဆောင်ခဲ့တဲ့လေ့လာမှုအသေးသေးရဲ့အရာကျဟင်းကားကြီးကစီးကျိုယောဂအတွက်တွင်ဆေးဘက်ဝင်တာမဟုတ်ပဲကင်ဆာယောဂကိုပါကာကွယ်ပေးနိုင်တယ်လို့တွေ့ရှိခဲ့ရပါတယ်။အရှာလူမျိုးအတော်များများဂရင်းတွေးကြတဲ့ကျဟင်းကားကြီးကအရသာခါတက်တက်ရှိပေမဲ့ဆဲမာရီကိုအတော်လေးအထောက်ကိုပြုပေးပါတယ်။ကျဟင်းကားကြီးအစီအနစ်ကကင်ဆာမဖြစ်အောင်ကာကွယ်ပေးနိုင်တယ်လို့ကင်ဆာကြိတ်တွေကြီးထွားမလာစေဖို့နဲ့ကင်ဆာဆဲတွေပြန့်ပွားမှုကိုအထူးရောက်ဆုံးဟန်တာပေးနိုင်ပါသေးတယ်။အခုလေးလာတွေ့ရှိမှုတွေကတော့ကင်ဆာကာကွယ်ကုသမှုကိုအတော်လေးအထောက်အကူပြုပေးနိုင်မှာဖြစ်ပါတယ်။အခုလေ့လာမှုအတွင်းကျဟင်းကားသည်ကရင်နာကင်ဆာ၊စီးကျိတ်ကင်ဆာ၊ဥကောင်းနဲ့လေပင်ကင်ဆာဆဲတွေအပေါ်မှာတက်ရောက်မှုရှိလားဆိုတာကိုလေ့လာခဲ့ပါတယ်။တခါကမှလေ့လာမှုအရာတွေ့ရှိခဲ့ရတာကတော့ကျဟင်းကားသည်အစီအနစ်ကကင်ဆာဆဲတွေပြန့်ပွားမှုကိုအထူးရောက်ဆုံးဟန်တာပေးနိုင်တယ်လို့တွေ့ရှိခဲ့ရပါတယ်။နောက်ထပ်တွေ့ရှိခဲ့တဲ့အချက်ကတော့ကျင်းကားသည့်အစီအနစ်ကဂရင်းကင်ဆာနဲ့ရှာကင်ဆာကိုအထူးရောက်ဆုံးရှော့ချပေးနိုင်တယ်လို့လဲဆိုပါရယ်။ဒါကြောင့်ကင်ဆာကိုကာကွယ်ဖို့ဖြစ်ဖြစ်ကုသမှုအတွေ့ဖြစ်ဖြစ်ကျင်းကားသည့်ကိုစားပေးလို့ရပါတယ်။ဒါကြောင့်အစာလဲဆေးဆေးလဲအစာဆိုတဲ့ဇာတ်အတိုင်းတစ်ပတ်ကိုအနည်းဆုံး2ချိန်လောက်ကျင်းကားသည့်ကိုစားပေးတာကကျန်းမာရေးကိုကာကွယ်သေးတာဖြစ်မှာပါ။နောက်တစ်ချက်ကတော့ကျင်းကားသည့်က100 g မှာကယ်လိုရီ18ရာခိုင်နှုန်းပဲပါဝင်တာဖြစ်ပြီးနေ့တိုင်းစားရင်တော့အဆီမတက်စေနိုင်ပါဘူး။အစာကြီးလွယ်တာမျိုးမဟုတ်တာကြောင့်ခဏခဏစားမိတာမျိုးမဖြစ်အောင်ကာကွယ်ပေးနိုင်ပါပါ။ကျန်းရင်းကားသေးကိုတလဆက်တိုက်စားပေးမယ်ဆိုရင်ခါးဆိုင် 1.3 စင်တီမီတာအထိကျနိုင်ပါတယ်လို့လေ့လာမှုတရရသိရပါတယ်။ဓာတ်တုဆန့်ကျင်အာနိသင်ကျော်ဝမှုပါဝင်နေတာကြောင့်ခန္ဓာကိုယ်မှာ free radical ကြောင့်ထိခိုက်တာမျိုးမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။ကျန်းကားသည့်အရေးကပန်ကရီးယားကင်ဆာနဲ့ရင်သားကင်ဆာဖြစ်နိုင်ခြေကိုကြာဆင်းစေနိုင်ပါတယ်။ကျန်းကားသည့်မှာဗီတာမင် K နဲ့ဗီတာမင် C တို့ပါဝင်တာကြောင့်ကယ်စီယမ်စုပ်ယူမှုအားကောင်းစေပြီးအရိုးတွေကိုကျန်းမာစေနိုင်ပါတယ်။အရိုးသိပ်သည်းဆောက်ကိုကောင်းစေပြီးအရိုးပွားတာအရိုးပါတာတွေမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။ကျန်းကားသည့်ကြိတ်ရည်ကသွေးနှင့်တခြားဓာတ်ကိုကြာဆင်းစေတဲ့အပြင်အင်ဆူလင်တုံ့ပြန်မှုကိုကောင်းစေနိုင်ပါတယ်။ဒါကြောင့်စီးကျိုကိုကုသဖို့အတွက်ရောကာကွယ်ဖို့အတွက်ပါကျန်းဟင်းကားသေးကိုသုံးပေးလို့ရပါတယ်။ကျန်းဟင်းကားသေးရဲ့အစီအနစ်ကသေရင်းကအကျိုးမပြုတဲ့ကိုလက်စထရောပမာဏကိုကျဆင်းစေပြီးအကျိုးပြုတဲ့ကိုလက်စထရောပမာဏကိုအကောင်းဆုံးထိမ့်ညီးပေးနိုင်ပါတယ်။ဒါကြောင့်တစ်ပတ်ကိုအနည်းဆုံး2ချိန်လောက်ဆေးပြေဝါပြေကျန်းဟင်းကားသေးကိုစားပေးဖို့တိုက်တွန်းပါရစေ။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။ကျေးဇူးတို့အားလုံးကျန်းမာသောမိသားစုလေးပိုင်ဆိုင်နိုင်ကြပါစေ။ကျေးဇူးတင်ပါတယ်ရှင်။